ီမဝင်ခိုက်တဲ့နှုတ်ပတ်တော်ကိုကျွန်တော်စာပြေကျွန်တော်ပြောပြဆက်စာလန်34မှာစာလန်34ငွေ10ပေါ့နော်ငွေ10ကတော့ပြောတယ်ခါရပြားကြီးကောင်းမြတ်တော်မူသည့်အကြောင်းကိုရဲညီဆိုင်၍တိမှတ်ကြတော့ဘုရားကိုခေါ်လို့ပါသူဒီမင်္ဂလာရှိတရားကကျွန်တော်တို့ကိုမင်္ဂလာရှိလို့ဖြစ်စေချင်ပါအာမင်အာမင်သူသားတွေကကြည့်လိုက်မင်္ဂလာရှိလိုက်တာလို့သူကပြောချင်တယ်အဲ့ဒါဘယ်သူလဲမင်္ဂလာရှိလဲဆိုတော့ကိုလိုတော့တယ်မင်္ဂလာရှိတာအဲ့ဒီချမ်းပိုက်ကိုဒါဝိကသူအဲ့ဒီဆာလာကိုရေးဆက်တဲ့အချိန်မှာသူဖြစ်နေတဲ့အခြေအနေကတိတ်မအောင်တိတ်မအောင်အဲ့တော့ထိတ်ဆုံးမှာသူကအဲ့ဒီလိုအခြေအနေမကောင်းတဲ့ခဲကနေသူပြောတဲ့စကားလေးကိုခုရှိတယ်အဲ့ဒါက God is took all the time to heal me the key is in that moment and you get to do it that you guys got to do that now ကာလာရုံးခေါ်ရပြန်ဖို့ကောင်းစီတင်။နာဒီကာတိန်တော့ကာလာရုံးခေါ်ရပြန်ဖို့ I will bless the Lord at all time. Always with all the time throughout the year. You will bless the Lord at all time. အင်္ဂါရမပစံရှိဦး I will bless the Lord. ဒါကရမပစံရေးချုံနေ I will bless the Lord.အိမ်ထဲမှာကတည်းကနေကြုံရတယ် I will bless the Lord ကိုယ်ကိုတိုက်ခိုက်တယ် I will bless the Lord ကိုမျိုးလည်းနိုင်မဖြစ်အောင် I will bless the Lord မကြောက်ဘူး God is good all the time ဆိုတော့ဒီကျမ်းပိုက်မှာငါဒီဆိုတဲ့နေရာမှာကိုယ့်နာမည်ပြောပြီးကျွန်တော်ယူကြည့်ရအောင်အာမင်ငါဒီတော့ခရစ်တော်ကာရနဲ့ဘာလို့ပြောဖို့ကောင်းကြီးပေးနီးဆိုတဲ့နေရာမှာကိုယ့်နာမည်ပြောပြီးကျွန်တော်အခုယူကြည့်ရအောင်1 2 3 4 5 6 7 8ကတိတော်ကလာလို့လားခရပြာကိုအောင်ချင်းပေးပြီတိတ်တိတ်ကြာတယ်ယူကြာ
အုံကောင်းတဲ့တိကာတာမဟုတ်ဘူးကျွန်တော်တို့နားလည်ရမှာကဘုရားသခင်ကောင်းမြတ်တယ်ဆိုတာကျွန်တော်တို့အခြေအနေကောင်းခြင်းမကောင်းခြင်းနဲ့ဆိုင်ဘူး It is his nature ဘုရားသခင်ရဲ့ဖြစ်ခြင်းကကောင်းမြတ်တယ်ဘုရားဖြစ်တယ်အဲ့ဒီကောင်းမြတ်တယ်ဗျာသူကသူကောင်းမြတ်နေတာတော့မဟုတ်ပဲနဲ့ကျွန်တော်တို့အတွက်ကိုကောင်းမြတ်နေတာအာမင်အာမင်ဟာလေလေအိဝါကသူတို့ကဘုရားကဖန်ဆင်းပြီးတော့ဘယ်လိုလဲကျူလာတော့အဲ့ဒါဆိုရင်အိဝါအိဝါရင်ဘုရားမျိုးကိုအဝေးပေးမယ်ဘုရားမပြောပါဘူးဟာလေလေအိဝါကဖန်ဆင်းနေတယ်ကဘုရားကကဘာကြီးတစ်ခုလုံးသူတို့အတွက်ဒီမှာအားလည်းအိဝါကောင်းမြတ်ကောင်းမှုလုပ်တတ်တယ်မလုပ်တတ်ဘူးဆိုတဲ့အခြေအနေမရှိခင်ကတည်းကဘုရားကသူ့ဘောမှာကောင်းမြတ်ပြန်ဖြစ်တယ်အာမင်အာမင်ဒါကြောင့်ဘုရားကောင်းမြတ်တယ်ဆိုတော့ကျွန်တော်တို့ချင်းကောင်းခြင်းကောင်းခြင်းနဲ့ဆက်ဆံဆိုတော့ဒါဝိဒ်ကဒါကိုကောင်းကောင်းကြည့်တယ်သူရဲ့စာတော်ကစတဲ့မှာပြောတယ်တင်မင်းရဲ့ငောင်းမွေးတဲ့ခြံရဲ့လို့ရှောက်သွားရတော့လည်းဘေးနဲ့ကြောက်ဘူးလေဘာကြောင့်လဲကိုတော်ဒီကျွန်တော်နဲ့အတူကောင်းခြင်းရှိတယ်ကျွန်တော်အမြဲတမ်းအားပါပါကျွန်တော်တို့အခြေအနေတွေမကောင်းလဲကျွန်တော်တို့အခြေအနေမကောင်းရင်ဘေးမှာကျွန်တော်တို့ဘေးမှာဖျားရှိတယ်အဲတင်းယုံယုံမျိုးယုံဖျားရှိတယ်အဲယုံနေကြတာဖြစ်တယ်အဲယုံနေကြတာရှိနေရှိယုံနေကြတာဖျားကိုချိန်မနိုင်တဲ့ဆိုအဲဒီနေ့ကျွန်တော်တို့ကရှိတဲ့ဖျားကိုအိမ်မှာမဖြစ်ဘူးရှိတဲ့ဖျားကိုမယုံတော့ကျွန်တော်တို့အခြေအနေတွေကြုံလာရင်တောက်အခြေအနေတွေကြုံလာရင်ကျွန်တော်တို့တုံ့လုပ်တယ်အခြေအနေကြုံလာရင်ဆောက်တည်ရမှာဖြစ်တယ်ဒီနေ့ကျွန်တော်တို့ဒါဝိလာဒုက္ခမြတ်ပြောတာ။ဒါနဲ့ဒါဝိလာသူဒီချင်းတွေကြုံရရင်ပြောတယ်။နာဟာတဲ့ဘုရားလည်းပါတော့ဘုန်းကြီး။ခုံကျေးဇူးတော်ကိုအစင်မပြတ်မဆုံး။ This pressure is cooking in my mouth. အစင်မပြတ်။စင်မပြတ်လို့လည်းအစင်မပြတ်။ချင်းတွေကောင်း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 ချင်းမမယ်ချင်းလေးကောင်းလေးချင်းမမယ်ချင်းလေးကောင်းလေးချင်းမမယ်ဆက်ရှိလေးချင်းမမယ်ဆက်မရှိလေးချင်းမမယ်လေကောင်းလေးချင်းမမယ်မကြမ်းပါလေချင်းမမယ်ဆင်ပြေလေးချင်းမမယ်ဆင်ပြေလေးချင်းမမယ်အောင်ပြေလေးချင်းမမယ်ကြာဆုံးလေးချင်းမမယ်အားကြောင့်ခင်ဗျားကအချိန်တိုင်းမှာအောင်ပြေချင်းမမယ်ကျွန်တော်တို့ဒီနေ့ college with all the time ဆိုတာကျွန်တော်တို့အနေနဲ့ပြောကြတာမိကုန်းကတင်ပြောင်းလို့ခပ်သိမ်းတော့တာလို့ကောင်းချီးပေးလို့ဖြစ်တယ်ကျွန်တော်ဆက်သွားပြန်တော့အိမ်မှာဘေးလေးပုံလိုက်အာဝတ်ဒက်ဆစ်လောဘော်ရယ်ကိုရရှိရဲအိမ်မှာပြန်လာရဲချိုလိုက်အာဝတ်ဒက်ဆစ်လောဘော်ရယ်ကိုရရှိရဲထားအဝဲမှာမအိတ်တိတ်နေစမ်းပါအာခတ်တော်ဘီမတ်ကခေါင်းကိုက်ရတဲ့ကြာလို့လူကြီးတွေကဟုတ်လားဟုတ်ကဲ့ဒါကဘုရားရဲ့စိတ်ရင်းနဲ့ Man after God's own ဘာလို့လဲလိုက်ဒီနေ့အဲ့ဒီလိုကြုံတွေ့ပြီးတော့မှအဲ့ဒီခြေကနေချီးမွားတဲ့လူကကျွန်တော်တို့ကိုတတ်သိခံတယ်။ဟာမဟုတ်တော့တဲ့သူတွေပါလေဒီမှာကောင်းမြတ်တယ်လားတခြားဘူးကဲလို့ရှိ။ဘယ်ဘောင်းလဲဆိုတော့ကျွန်တော်ကြည့်ဘယ်ဘောင်းလဲကျွန်တော်တို့သိသလားလို့မေးယုံကြည်သူတော်များများကသိတာပေါ့CIA မသိနဲ့ပဲနေပါမယ်။တနည်းလို့နေနေတိုင်းတရားဟောတဲ့ထဲမှာပါနေတာ။ CIA ကလည်းကြက်ကဘာပြရလဲ online သေးတယ်။ဘုရားကြီးကောင်းတဲ့ပါတယ်ကျွန်တော်ပေါ်မှာလိုက်ပြောတာအာဝဏ်နာဝ။ဘုရားတရားပြောတာကခါရဘုရားကြီးကောင်းတဲ့တော်မူသည့်အကြောင်းကိုဘယ်လိုသိရလဲ။မိစားရဲ့ဒီမှာအာဝဏ်မလို့နဲ့အာပလာမလို့နဲ့ဆိုတော့သူများပြောလိုက်လိုက်လို့ပြောနေလို့ပြော။ကိုယ်အတွေ့အကြုံနဲ့ကိုပြောလို့ပြောဘယ်အကောင်နဲ့ချိုးကိုတိုင်းပြေချုံခါလာလိုက်ကြည့်စမ်းပါသူများပြောလို့တိုင်အောင်လိုက်နဲ့အဲ့ဒါမှမဟုတ်ဘူးအနာကောင်းလဲဆိုတော့မင်းကိုယ်တိုင်ခံစားကြလိုက်မင်းကိုယ်တိုင်ပြေချုံလေးကြည့်လိုက်ပါလို့များပြောလို့ပြောနာကောင်းတော့ခါသွားတယ်နော်တဲ့ချုံလေးဆရာကျွန်တော်ကပြောဆရာကြီးစားတယ်အခုစားနေတယ်ကျွန်တော်ကြည့်ပြီးလာမယ်ရှင်နံဘူးဆိုရှိတယ်အင်းပြရပြီရှင်ရှင်နံဘူးဆိုတာအဲ့ဆရာကပြောတယ်နော်ခင်ဗျာကျွန်တော်ကတော့ဆိုတော့ပဲဒါနဲ့ဗာလန်တီပါလေဆရာကဝါသာပြန်ထားတယ်ဒီပေါ်တယ်ဒီမှာလည်းဟိုအကဆရာရောက်ပါတယ်သူကဆက်ရန်စားတယ်လို့ပြောတယ်အဲ့ဒါနဲ့ကျွန်တော်ကပြောတယ်ဆရာကရှင်ဘောကဆက်တယ်ညာဦးဆောင်ဆောင်းရမျိုးဆက်ဖို့ဆိုရင်ဒီနေ့စားရင်ဆက်တာ
ta cho nó rộng nhẹ xa này này, cho nó rút tin này. Ê giờ, cài nó, cái gì rồi xem đây đi. Thì nó là khó sọc vừa, ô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  อะไรเนี่ยเลยจนมันเจอเราใช่อะไรเนี่ยได้สายสอบคือโซ่ไม่ใช่อะไรเท่าไหร่ไม่ใช่ไม่ใช่ไอ้นี่ว่าเหรอพี่ว่าเนี่ยตีเนี่ยตีเนี่ยเราใช้ลมย้อนเนี่ยคือเรื่องแบบนี้มั้งเราตีว่าอะไรเนี่ยสายมันตีฟ้าน้าสวยตีตีเขาเราตะแกะเรื่องเชียร์เราพี่ว่าเนี่ยตู้ควายเราไม่ไปโดนหรือฮะคือเรื่องแบบนี้หรอ แม้สวยเนี่ยเดียวเขาจะขอบ้องเนี่ยเราจะจับยาเขาเนี่ยสุดท้ายก็ไม่ใช่เรื่องที่หรอกจนเราว่าพี่อาเอ็ดตัดติดชิบูสุจนเราโบราณอ่ะอันนี้ตัดติดใช่ไหมเนี่ยเป็นรู้เงาเนี่ยจะโบราณเนี่ยเป็นอะไรสุดเป็นรู้เงาอ่ะพี่จะเป็นวิชาพระสิบเอ็ดก็ยังเก่าหนา จำนวนเราจะทำแบบพี่อาเอ็ดตัดติดชิบูสุราจำนวนเราโบราณมาตัดติดมันชีวิตเราเป็นตัดติดชิบูสุราโบราณก็ไม่ได้ทำให้เราเปลี่ยนแปลงเลยตีมุสุราก็นิสัยมาที่มาไม่ใช่คุณยังเป็นอะไรไม่รู้เนี่ยเสียเรียนเรียนเดียวเขาจะก็จำนวนเราโบราณเอเกะเอกรีจงบุตรจงบุตรแบบต้องอาเปียอยากคุ้มเลยพี่อาก็จำนวนเราโบราณเอเกะเอกรีจงบุตร เดี๋ยวเนี่ยนาตีเดียวสุดแล้วเนี่ยแต่งอะไรนี่สามีแล้วทีนี้ตัวเราจะทำตีเดียวอย่างว่าเลยตีเดียวอย่างนี้ทีนี้ตัวเราอยู่ที่ตัวเราแม่แต่ทำมาตีกระลาสุ่มเบี้ยเองตีเดียวเราตีเดียวเราเบี้ยเสียเดียวเราตีเราตีเดียวเราเบี้ยช่วยช่วยอะไรจะได้ขันน้อยเลยเดี๋ยวต้องเลยสุดละพวกมันจะตีชีวิตเราจะตีแบบนี้นะพี่เราพ้องเดียวทำด้วย เต็มอัตตาเดชีเต็มอัตติขันธ์นะเต็มอัตตาเดชีเต็มดีอัตติเชื่ออาเมนนี่เต็มอัตติเชื่อเรื่องจะเราโยกจิตดวงนี้มาค่ะเวทเอาสิ่งเหล่านี้กูว่าให้จริงๆกูไม่ได้ตื่นเต้นข้าดีมากยิ่งเจ้าเสด็จมาเอาไว้ชีวิตจะเราเรียนแต่ดีกูตัวนี้ชีวิตเราเป็นรูปยาวกูตื่นเลย จำนวนเรียนตั้งแต่ดูตัวนี้ชิมาเรียนจำนวนเลยพยายามจีบมาดูบุญชิมเนี่ยบุญพยายามดูเรียนดูแบบพยายามจีบมาตั้งหัวชิมาจำนวนหัวชิมาพยายามตีเรียนส่วนใหญ่ดูบุญยิ่งชิมาจำนวนมาตั้งแต่ดูชีจำนวนรู้บุญชีเรียนดูแบบพยายามดูเรามาดูเรามาเอาไม่ตรงนี้ตามบุญยิ่งใส่เรียนดีมากจำนวนเราดีเนี่ยยิ่งใส่มาสุดยอดเลยตัวนี้ชิม ใครจะรู้สึกต่อจะรู้สึกต่อมีคนจะรู้ข่าวเลยที่เนี่ยยี่สิบโมงสุดที่อะไรกันก็คุยดีๆกันพอเอาละเดี๋ยวอะไรกันพวกเราต้องเลยทำจนเลยพี่จ้าจ้าที่ชื่อเนี่ยสามวันเดียวเนี่ยสามวันก่อนที่จะมีเอาชื่อเนี่ยจะรู้จะยืดตัวเนี่ยใครจะสามวันเราทำยังไงสามวันเราต้องเนี่ยเตะจ้าวมีสามวันสุด แล้วเนี่ยเตะเจ้ามีสามผู้สุดแล้วที่อาจจะรู้มาคุยดีๆใช่ไหมสามีคนดีๆใครจะรู้ได้หรอเอาล่ะแล้วตีชิบูจะรู้สึกต่อไหมเอาเงี้ยเจ๊ก็ยาวจะรู้สึกต่อไหมเอาเงี้ยเจ๊ก็ยาวคุยเองก็เป็นหรอเดี๋ยวจะน่าไปชิบูสุดไม่ใช่เดี๋ยวจะน่าสุดแต่เอาเงี้ยคำพูดที่เชื่อเราเนี่ยเดี๋ยวจะน่าสุดแต่เอาเงี้ยเจ๊ก็คำพูดที่เชื่อเราอเมน Problems are not made for us to fail. Problems are made for us to overcome. เจตนาสุราจุนโรจ่าเซมุสายุทธาบุตรเจตนาสุราจุนโรอาวิจิยาบุสายุทธาเลยกัน
Pero dile, piaye kaume chino, misa mi ti do du. Enche. Ani ti do du lai. Tu mi hao piaye kaume chan biore, so hui so kama chino. Se cha la cha ni do na do du. Ano ti e ti mi hao da. Dile. Chono a siya yudan yi le chan la, tu ma kubo cha le chan le ma. Siya yudan yi le chan le ma, ta yi da na lo ma do bong na. Ti cha le, ne me chi. Proviati come lo mi dicono di sapere di ma da di me ma non per me di io non ti dico non io ti dico non per me però come da un di sapere di me di ma c'è un bello di me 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 e che uno c'è su più che e non per te la c'è un bello di me c'è un bello di me e come c'è un bello di me Ain kau ni cuma jenuh muka, ain dia tengah kacau jenuh muka. Ain kau ni cuma tiye ayam matai, ain dia tengah kacau jenuh muka. Jadi dia tengah kacau jenuh muka, dia tengah kacau jenuh muka. Dia kacau jenuh muka cacing bu, cacing bu panjang mana? Mau bu? Sabar ni apa yang baru ni? Nanti bu desiwe, naik jalo, desiwe. ဒီထဲမှာတက်လာရှိလို့ပဲ။ယုံကြည်သူဆိုတာတက်လာလို့တောက်ဖို့
ဖန်ဆင်းခြင်းခံရတာဘုရားကြည့်သူဆိုတာပြဿနာကိုအောင်မြင်ဖို့ဖန်ဆင်းခြင်းခံရဖြစ်တယ်အာမင်ယေရှုကလည်းပြောတယ်သင်တို့ဒီလောက၌ဘာငင်းလာလို့ရှာမယ်လို့ဒီလောက၌ဒီလောက၌ဆင်းရဲဒုက္ခကိုကြုံရတယ်ဘယ်လိုလဲဒီစိုးရိမ်နဲ့ငါဒီဘုရားဘုရားသူတင့်ထဲမှာရှိရင်သိအောင်လေသူတင့်အထဲမှာမရှိရင်သူတင့်ထဲမှာမရှိရင်သူတင့်ထဲကနေမရှိသေးရင်တင်မအောင်ဘူးမိတိုင်းမိတိုင်းသူ့ဟာရတဲ့တရားကြီးကိုကျွန်တော်တို့ကယေရှုခရစ်တော်အားဖြင့်ရင်ဆိုင်ကျွန်တော်တို့အောင်အဲ့ဒီအောင်ခြင်းကသူများရဲ့လက်ရှိရှိမှာဖြစ်ရစေတက်ပြီဒီပြာကောင်းတော့နဲ့ပြာကောင်းလာကောင်းဘူးအဲ့လိုဖြစ်တယ်ကျွန်တော်ဆိုကျွန်တော်ရေးစားပေါ်ကလာတာကအောင်ဆုံးတော့ကျွန်တော်လေးကျွန်တော်ပြောပြီးစားမှုလေးတစ်ဖြစ်တညာဖြစ်တယ်ပေါ့နော်ကြီးလိုက်တော့အောင်ဆုံးရေးကျွန်တော်လည်းဘင်းသမီးရတယ်ကြောင်းမွေးလို့တပင်ရတယ်ကဲမင်းကြီးတွေတော့မလားကျွန်တော်ရောင်းပါတော့ပြီရတော့မလားကျွန်တော်ရောင်းပါတော့မလားဆိုတော့ပင်ဟာအစုံတစ်ခုကိုတက်တည်ကြလို့ဆိုရင်အဲ့ဒီတက်တည်ကတင်မှာရှိမှအဲ့တက်တည်းကတစ္ဆာတက်တည်းဖြစ်တယ်။တင်းမှာမရှိတဲ့တက်ကိုတင်သွားကြရင်အဲ့တက်တည်းကမူတာတက်တည်းဖြစ်တယ်။သူများကမယုံတဲ့ကြည့်ဖြစ်နေကြတာ။ခရစ်တော်ချစ်လာချစ်တယ်။ခရစ်ယာန်ချစ်လာချစ်တယ်။ခရစ်တော်ကိုယ်လာကိုယ်လာတယ်။ခရစ်ယာန်ချီထားတာပြောလို့နဲ့ပြုတ်ကြမှာပေါ့။ဒါလား။ဒါရင်ကောင်းတဲ့ချင်းကိုမစမ်းမီပြည့်တဲ့မဟုတ်ဘူး။မှန်ချင်းဆိုတော့ဒါရီကအဝိဓမ္မတရုတ်ပြည့်တာနဲ့မာယာကိုမှားဆောင်မှာအဝိဓကသူ့ကိုယ်ကိုမဟုတ်တာပေါ့အလုပ်ကလူကြီးကဘယ်နဲ့ချစ်တဲ့လဲသူ့ကိုယ်ကိုမဟုတ်တာပေါ့တော့ဒီမှာတက်တနာကကြုံနေပြီဘောလျက်ကမိတိုင်းမနဲ့တခါညက်တခါပြတ်ပတ်ပြီးတော့အရှင်းဆုံးပြတာမဟုတ်ဘူးဟာပြတ်ပတ်ပြီးဆဲတာဤတွေကလူမျိုးကိုလည်းဆဲတယ်ဤတွေကအမျိုးသားကိုယ်ပဲဘုရားကိုလည်းစေမနက်တကညတကအဲ့ဒီ giants ဆိုတဲ့လူမျိုးကြီးကပြတ်စေချက်တက်ပြီးစေပေါ်တော့ချက်လိုက်ဘာလို့လဲတော့အသက်ရှင်တဲ့ဘုရားကိုကိုယ်ပေါ်ရဲ့လူတွေနာစားမှာလည်းချက်နာနိုင်ရင်ငါတို့အားလုံးလို့ဆိုတယ်ဟောမင်းတို့အားလုံးနာစမှာချက်မင်းတို့နိုင်ရင်မင်းတို့အားလုံးစမှာငါတို့ချက်နာစားမှာဘုရားသိရှိတယ်စစ်တဲ့အားလုံးနဲ့ရှောလို့တောင်းလို့ခြင်းနဲ့စစ်ကြတာရဲ့ရည်ရည်တက်ပြီးအမေမကျွေးမယ်တော့တပိကောင်းဤကလည်းမကျွေးရေးရေးတက်ပြီးအမေမကျွေးတောက်ရွေးစစ်ရဘေးမှာပါတော့ကျွန်တော်ခါနေကြတယ်တက်ရှင်ကဘုရားကြီးနေတယ်ဘုရားအဖေကတော့ဟောတာတော်တော်ရတယ်ရှင်တလားတကယ်တမ်းလာကြတော့ဘယ်ရောက်မှမပြီးတော့အဲ့ဒီလိုလေအဲ့ဒီချိန်ဘုရားမှာတကယ်တော့နာမည်အသက်ရှင်ဒီဘက်ကငါအားအောင်လို့အောင်မယ်ဆိုရဲအသက်ကျွန်တော်အဲ့ချိန်ကွာအဲ့ဒီစကားရဲ့အဲ့ဒီချိန်မှာရှိနေတာအဲ့ဒီလိုနေ့တခါညတခါဤပြည်သားလူမျိုးကိုချေချောက်ဒီလိုကျွန်တော်ဘဝမှာလည်းနေ့တိုင်းမနေ့တခါညတခါကျွန်တော်တို့လာလာပြီးချေချောက်တဲ့ပြဿနာရှိတယ်ဒီလိုနာယောဂါရီပညာရေးပြဿနာရီအိမ်ဟောင်းရေးပြဿနာရီမဖြစ်မထားတဲ့ပြဿနာရီငွေရေးခြေရေးပြဿနာရီပြဿနာမရှိဘဲနဲ့ပြဿနာနဲ့နေရရှိရတယ်ကျွန်တော်တို့မရှိတော့ဘူးလူတိုင်းပြဿနာတွေကိုဖြေရမယ်ဒါပေမဲ့စားလို့တကြည့်ရနေ့တိုင်းတဲ့ပြဿနာတွေကိုတွေးဆဖြတ်သန်းနေရတယ်ဆိုရင်နေ့တိုင်းတဲ့မှာဘာဖြစ်ရှိလဲဆိုရင်နေ့တိုင်းတဲ့မှာအောင်မြင်ဖို့ဖြစ်ရှိတယ်ဆိုရင်အာမင်နေ့တိုင်းဘုရားသခင်ရဲ့ကောင်းမြတ်ကြောင့်ဘုရားသခင်ရဲ့ချီးမြှောက်ကြောင့်ဘုရားသခင်တင့်တရာနဲ့အောင်မြင်ခြင်းကိုလုံးနိုင်ချောင်းတင်သက်တည်ကြဖို့ခွေရဲ့ရှိအဲ့အခွေရဲ့ကျွန်တော်တို့ဘုရားသခင်ရဲ့အခွေရဲ့ကလှလပပလေးဟာဖေဒါလေးနဲ့ထုတ်ထားတဲ့ဘာဆက်ထုတ်ပြီးလို့ပဲကျွန်တော်တို့စီကိုရောက်လာစင်ချင်တယ်လူငယ်တယောက်ကသူစားသူကအားကြီးရမ်းလို့အများကြီးပေါ့တဲ့အားကြီးလို့အဲ့ဒါသူ့ပြင်တောင်းသူ့ပြင်အောင်လို့အဲ့သူစားတော့ဖြစ်တယ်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 ပြီးတော့ကဝေးရသူ့ပြင်သွားလို့က
พี่เลยอะตู้เมียตู้จะลาไปตะปาเสร็จสุดนะดูเห็นจะลาไปเสร็จสุดอ่ะตะอาเสร็จสุดดีจังเลยจนเราบาลจนเราหูชินาตาเลยเอ้าเนี่ยไอ้จังเราตัวอ่ะดูจูซาไปตัวอ่ะเอาเนี่ยแม่ชีวายนะตรงนั้นชินขึ้นละเนี่ยนี่แต่ว่าตู้เปียส่งมาได้ชินคือดูตู้เปียส่งมาเสร็จแล้วแต่เนี่ยทีนี้มาเข้าใจในที่ในที่จะเอาโอ้เราคุยอะไรดีกันดีเลยจะเอาพูดที่ไหนจะเอาเป็นตัวเล็กสั้นอันนี้ตัวที่ดูจะน่ารักเบิกาคุยอะไรดีคุณจะน่ารักตัวกูไปได้ด่าจะเอาไปเดี๋ยวไอ้เจ้าเราเนี่ยดูดูชินเนี่ยอะไรชินไอ้ข่าวนี้แจ้งจนรู้สิบุตรรู้ดูชินเนี่ยอย่างไรกันมีได้ยังไงแต่คุ้มคุ้มเนี่ยต้องมีเจ้าไหนชินเอาเงินจริงอ่ะเอาเงินจริงหาตาเนี่ยเอาเงินจริงที่โดนเฮ่ที่โดนเฮ่สุดยอดแต่เราไอ้ชิวเจ้าเราไม่รู้เจ้าตระหนักได้ภาษาถูกยอดนี่เพิ่มแต่เราได้ได้กี่เอาลงไปฮะทำไมการเท่าไหร่เองการเท่าไหร่ครับนี่เองเอาเงินจริงแต่ถ้าเราเต็มไปด้วยจิตมุสุระเต็มเอาอยู่ด้วยจิตมุสุระเนี่ยแต่ถึงแม้เส้นคงรู้ว่าเต็มไปด้วยจิตมุสุระเต็มไปด้วยจิตมุสุระเนี่ยก็จะอยู่ได้แล้วคุณดาวิกาบอกกับผมสิ่งที่อาลูกจ้างเรียนช่วยเรียนช่วยดาวิกาได้ยินไหมครับยินดีกันได้ไหมทุกท่านคนเรียนแต่พวกเราไม่เรียนนะแต่พวกเราสิ่งนั้นเป็นรูปที่อันเป็นสิ่งนั้นสิ่งที่จะได้รู้ไปเยี่ยมป่าวเองด้วยอารมณ์เนี่ยดาวิดเจ้าเองเนี่ยนะเช้าเด่นทีนี้โลกาภิมัสสุตตะตุสุวะเราไปกันมาอยู่แถวเลี้ยวกันมาคุณผู้ชมเลี้ยงเองเป็นที่แรกทีนี้ไอ้สิ่งที่อารมณ์นะทำเยอะไอ้เดียร์เป็นมาเป็นบางนะเป็นดาวิดเช่นแต่เดียร์ดูเช่นวันนี้ผมดีกว่าเลยดีกว่าสมมติว่าสิ่งแรกเราอยู่ที่เราคนละปีชีพไปจีจีดาวิดเนี่ยที่เราเราไปเราไปตอนนั้นมองว่าผมสมมติว่าที่เราแพลนเนี่ยที่เราเนี่ยดาวิดเนี่ยที่เราแต่ยังไม่เนี่ยเราไม่รู้จะบอกผมมีได้ไหมเนี่ยชีวิตเราเราจะไม่ได้ไหมสมมติว่าเสียแต่ไหนไม่ต้องเสียเลยด้วยดาวิดเราแกเอาไปที่เสียไปดาวิดเราไม่รู้จะเสียอะไรเองอะไรแบบนี้ชาหน้าแบบนี้มีชีวิตมากชีวิตแต่มีความรู้แบบนั้นเป็นที่เรียนรู้เป็นมาตรฐานเป็นที่เรียนรู้ถ้าเราเชื่อแล้วจะรู้นี่สิ่งเรียนยากที่งานไม่รู้เลยอมีเจนอมีเจนเอาแค่แต่ไม่จีมาอมีเจนได้กูเป็นชั่วอามีถ้าเราอมีเจนเรียนชีวิตเดี๋ยวก็จะรู้ยินเจ็บสิ่งชี้ช้าสิ่งสาเหตุที่เด็กเป็นอะไรจะทำไปเป็นสามแล้วก็ถ้าเราที่มือไว้ยิ้มดูเลยว่าถ้าเราเรียนรู้ที่เด็กแต่แม่เสียยาวไปนั่นเราตีลิบเองนั่นเราดูชิ้นงานของเราเยอะชิ้นงานยิ้มดูเลยงานเราเองสามสิ่งแล้วที่มีมาเนี่ยเราหมดที่เชนมาเชนเราหมดที่ดีไม่เชนยิ่งกูอยากว่าเชนจะกำลังจีมาเลยเดี๋ยวช่วงนี้การเล่นการเงินอยู่ตรงไหนไอ้เสียกันนะครับเจ้าตัวนั้นมีดีกว่าเราคุณพ่อจีมาเลยที่เราคุณแม่ชินมีเรื่องปัญหาแล้วถ้าเราเข้าไปก็ทราบไปแล้วจะมาช้าไหมเราเกิดอะไรขึ้นมาแล้วแล้วพอที่เบลล์ติดกับมาไม่ใช่รู้เด็กยังไงนามันยังจีจีเนี่ยทราบไปแล้วเจ็บดีกว่าทราบไปสมัยแรกใช่ไหมติดกับอาเบลชิจิมาชิมาอากูเรียกว่าอะไรอยากจะสกิจสกิจลาบเอาเนี่ยยังอาบีเนี่ยจริงๆแล้วเอลูยูจีจีเนี่ยตอนนี้เราดูอยู่เอลูอาบีเนี่ยยังชิมยังจะลงหนึ่งเนี่ยจับได้ยุติว่าเมื่อไหร่ป่านนี้เนี่ยเอลูบอกเงินเนี่ยเอลูเรียกว่าอากูเรียกอะไรที่ชิมว่าจริงๆแล้วเอลูยูจีจีเนี่ยพยายามจะเจ็บที่เราไม่ให้เราเป็นเนี่ยซีบีเราอยู่มาสองปีตอนเนี่ยเราไม่ได้มาเปลี่ยนปั๊บเดียว
ni sok kuai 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 ni dah belakang kau dah jadi ni ayam. Ia tak kong. Tuh jangan tinggal cakap dengan cina. Ini tu kerana dia cakap dia biar orang kau ni. Cakap dia. Cakap dia si itu. Cakap dia. Si apa? Dia apa ni? Tuh tu buat tuai ni. Makai ni ayam. Tapi. Cakap dia ngam ni. Mana kau ni ngam si metro orang kau ni. Tuh tu buat tuai ni. Mira tu que ves que tú da mira o yo que cuál es esta la tan Juan de mi hijo para chupa y mi hijo tengo una tabuña más oye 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 tengo una Tahu pelajar bukanlah sejarah. Tu pelajar kau ni cuma belajar mana leh. Tu ni suasih di bawah. Tapi lo tu pelajar nama najis di bawah supaya dia cari leh cuma cuma leh si tarik tu. Tu belajar pelajar ni leh sudah lah. Tu pelajar bukanlah sejarah leh sudah. Tapi ni mau punya. Eh macam, tahu tak dia orang? Kau ni cuma. Cuma hari dah aku sahul no, tapi tiada yang malu dah leh. Cuma ada tu cawan nongah sah no, memory dia lah. Cuma tu cawan tu aje, cinti dia nongah, cuma tu yang dia lor, eh. Cuma aje cinti, eh dia, tapi dia tu tu saja yang tu, cuma tu, orang boleh musik dalam kampung. Aku leh, ini lagi cuma makan eh dia. Eri tetap baru ke? Pilih, amen. Pilih yang tu. Terus, Eri cak kunci dia. Dah wei, tu cakap ni, soalnya kita ni siapa? Tidak biru, tu biru, tidak biru. Orang yang kita cakap biru ni, cakap betul ya. Cakap mana lah tuan lama? Tukar, mohon. Soal Eri, mana cendera? Tu tuan biru, tengah ni ada cendera. Tu nama betul mah? Isu, betul mana yang betul? Kalau kita cerita sama, cerita nari pun betul mana sih benar? Dia okey, dia aneh, dia ini saya ada cerita siapa? Siapa? Lupa ni, tu mana ni? Tapi kalau saya ada cerita, siapa? Esok mana awak tak tahu dia ada kena? Tapi ni dia cerita siapa? Kalau siapa cerita dia tu susah ni, amen? Tahu dia susah ni ada tak? Jisya aku dia aku jisya aku dia. Saya tahu kalau kita muda tanggir, ada usia ini yang kita buat. Eri dong macam orang naik kereta, pelajar macam ni. Eri pelajar kalau di ni Eri lupa naik bot, nak bot, masa macam ni betul aja ini yang buat apa? Tiada ya bot, tiada ya. Tiada tiada jadi berapa ni? Aje dong nak kau ni, tapi dia, aku kau ni tadi dia ni biasa. Amin. Amin. Aje dong nak tiap bila cheese ni, tadi cheese cheese buat tiap bila ni. Aku bisa cakap, dia orang ada tu dia, tapi ciri satu boleh tahu sih, dia boleh. Tahu itu boleh pilih apa? Dia ada, dia nak lagi dia. Okay, tahu siapa, siapa boleh, ni mungkin orang macam mana siapa boleh, tu dia. Tiada kau ini dia pilih apa? Air siapa boleh, bukti boleh ngah, shalom mana sih? Sejak kali ni alam mana? Sih deh, deh mana sih? Cuma mana sih? Tiap lupa ni. Tahu lupa ngah, shalom lupa ngah, tiap lupa. Begini lah tu mah, awal lupa yang begini dan dia, tak sih. Aduh, ini lupa ni kata lo, cakap lagi kalau nak tahu ni apa, aduh tak, tahu lupa apa dia tu. Tu yang cakap ni sama, tu yang tahu dia. Kekal ni cakap, salah yang dibeli ni kan, sesi ni sesi, ubi lo ni ubi lo mah, ubi lo mah panas dia sahaja yang dia tahu. So so ada, lomeh, mungkin naik dulu, awak sahaja dah. Mungkin naik bulu, kalau meyari kata betul malu lah. Nee zaman tak tinggi. Kalau dia mana, kau kita tinggi. Yang satu ini, show lu kat dunia tak kau malu. Ni, ni yang sih no. Kalau ada begini ah, kau itu bagai tu dia cakap dia sangat begini. Okay, kau itu show lu kau buat cara kau malu ni yang sih. No, aku kira dah balik dah sih. Kuat tak kuat tak. Mak,
kasiya la tru ko lambi kwata kwata ni ya po wa yi bawmi ya po wa yi kada ji ya ji ji na sa le la ko yai di yai le da ga le lo tu ye lo shi shi ni ma ai ni wo so le da we kwa ta yi e cha ko ka le e le ka le jan chu lo ko ka sa la ga ni fu chu le me yin wo so le da ni mo wei chu ni ma amen ti ye au ni jin ga အရင်ဝတ်စုံကိုချိန်လို့ရှင်တယ်။တိတ်မပြားပေးတဲ့အရာကိုအရင်ကစိတ်ချပြီးတော့လုပ်ဆောင်ခြင်းနဲ့။အဲ့ဒီအချိန်မှာဒါဝိဒ်ရဲ့တန်ဖိုးရှိဆိုဘယ်ဝတ်စုံမဟုတ်ဘူး။သူ့ရဲ့လက်ထဲကဘုရားပေးထားတဲ့တန်ဖိုးတွေ။အဲ။နောက်လွဲနဲ့သွားရနိုင်တယ်။အရင်ဝတ်စုံနဲ့ပါရင်ရှင်တို့အဲ့ဒါကျွန်တော်တို့ခင်ဗျားတို့ချိန်လို့မိုက်လို့သူ့လိုဖြည့်နေတော့သူ့လိုဖြည့်နေတော့ငါပေးလို့ရကြီးချက်လုပ်နေ။မဟုတ်ဘူးအဲ့လိုဖြည့်တိတ်မှာ။အဲ့ဒီအင်္ဂလိပ်စာပြန်အဲ့ဒီခဏကပြင်းနေမတော်ဘူး you don't fit your shoe you only fit with your shoe အဲ့တော့ဘယင်ကိုရဲရဲနဲ့ဆုံးဖြတ်ချက်နဲ့ဒါဝိဒ်ကလည်းဒီနည်းနဲ့ဘယင်ကိုရဲတဲ့ဆိုတော့ရိုင်းတာပဲဟုတ်တယ်ဒီအမှုဘယ်ဒီဝတ်ဆောင်ကိုကျွန်တော်ဒီဆုံးမှာဆိုတော့ဒီမှာကျွန်တော်တို့သိရမှာကတစ်တစ်ချက်မဖြစ်နိုင်ပါဘူးဆိုတဲ့တာစီချင်းကိုကျွန်တော်တို့ကြုံရလိမ့်နေအဲ့မဖြစ်နိုင်ပါဘူးဆိုတော့ဒါစီချက်ကပို့ပြီးတော့ညင်ညောတဲ့စာတိုင်းလေးကပါတင်းရဲ့အကြိုက်ရဖို့တဲ့တင်းရဲ့ position ပေါ့တဲ့တင်းရဲ့နေရာပေါ့တဲ့နေရာကိုစာတိုင်းကတင်းကိုခိုးထည့်လိုက်တယ်နာမောလောက်တဲ့နေရာမှာအဲ့လိုသွားတင်းသေးစားတယ်ဒီမှာတင်းမှာတော့တတိရှိရှိဒီမှာတော့ရဲရဲရှိရှိဒါကြောင့်လည်းဆိုရင်တင်းနေရာပေါ့တဲ့နေရာတင်းအရာပေါ့တဲ့အရာကိုတင်းတိုင်ပြီးတော့တင်းအလုံးပေါ့တဲ့ဟာကိုလုပ်ဖို့အဲ့တော့ဒါဝိညင်းပေတဲ့ကရဲရဲဒီအရာနဲ့ကျွန်တော်မစုံစမ်းပါဘူးပြည့်ဖို့ပြားပေးထားတဲ့အရာကိုတင်တယ်မို့လို့ခါမှုဆိုရင်ဒီကြည့်ချက်ဆိုဘာလို့လဲသူ့ရဲ့တင်တယ်ပြားချက်တိုင်းပါပဲလို့တမ်းမှန်ပါဘူးဒီတင်တယ်တင်မှာပြားကတော့ဝေးချက်အဲ့ဒါတင်ကိုပြားပေးရစီဒီဖြစ်တယ်တင်ကိုပြားပေးရချမ်းသာမှုဖြစ်တယ်တင်ကိုပြားပေးရချမ်းသာမှုဖြစ်တယ်တင်ကိုပြားပေးရအစွမ်းသာမှုဖြစ်တယ်တင်မှာတက်စီမွားရေးချမ်းသာတယ်လို့ပြားတက်ဟောရှင်လို့ဖြစ်တယ်တရားဝင်တဲ့စီမားရုပ်ရှင်ဖြစ်မှာကိုယ့်ကိုဘုရားပြည့်ရဲ့အစွမ်းကိုကိုကတန်ဖိုးထားပြီးဘုရားနိုင်ငံဘက်သုံးဆိုင်အဲ့ဒါဘုရားပုံစံဆိုဆိုတော့ဝိကမြင်လိုက်ချင်းပြောကိုကိုမိကားတဲ့ဒါကမှန်ဥဒုံပေါ်ရဲ့အစနာရမိချင်းပါတဲ့တောင်းမြင့်မှုရှိရှိခေါ်ရတဲ့နာမည်ဒီနေ့မျိုးကိုတတ်ပြီးတော့ခေါင်းကိုဖြတ်ဟုတ်လောက်ရွေးနဲ့ဒါကောင်းလို့ပြန်လောက်ရွေးနဲ့ခြီးပြီးတော့ပို့ပါသူပြောတဲ့စကားသူစမ်းတယ်လောက်လဲကြိုင်တာကဲရတာလောက်ရွေးပြောတဲ့စကားကဟောင်းပြတ်တယ်တိုင်းတော့ဟာတိုင်းလို့ဒီမှာခွေးမလို့ပြန်တုံးနေတာကဘုရားပဲတုံးရဲပါလိမ့်မယ်ဦးတောင်းလားအိုးကဒါရီကနဲ့သူ့ရှိမှလူပြားကသွားသူ့ပစ္စည်းအောင်များလို့ဆိုနော်ဘောရည်ချင်အဲ့ဒါနဲ့ကျွန်တော်နားလည်ရမှာကကျွန်တော်ကခါလေးဒါရှိမှလူလို့ဆိုပြားကနာပြားနာရှိရဲ့ရရှိမှာဘုရားကိုင်းတော်မူစေဘယ်တော့မှမဖြစ်ဘူးဘုရားရှိရင်အနာမတော့ပြချက်တယ်အဲတော့လဲပြီးနောက်ပိုင်းမှာဘောဒီရဘုရားတော်ရတဲ့တော့အာမင်အာမင်ဘောဒီတော်ကိုဘောဒီတော်ကိုသောသောကပြောတဲ့စကားကယုံကြည်ခြင်းနဲ့ထွက်လာတဲ့ကြွေးကြော်တာဖြစ်တယ်။သူ့ထဲမှာဒါမရှိဘူး၊ဒါပေမဲ့ခေါင်းပြတ်။ဒါဝိဖျားကတော့စိတ်ချတယ်။ဒီနေ့ကျွန်တော်ကဒါလိုက်ရှာတယ်၊ဘုရားလို့လို့။ဘုရားလို့ဘုရားလိုက်ရှာ။ပတ်စံရှိမှဘေးဝင်ကြီးထွက်မှာ။ပတ်စံရှိမှဘုရားကိုအလုံးလုံးကအာနာအောင်မြင်မှဘုရားကိုဆက်ကပ်မယ်တော့မို့ဘုရားတင်းကိုအခုလို့ပဲ။အဲ့ဒီလောက်ကရင်ဘုရားတင်းကိုပေးမယ်ဆိုတဲ့အရာကိုသိစေအောင်။ရောင်းလာမှလောက်မယ်ဆိုတာပြန်ကတော့လောက်မယ်မဟုတ်ဘူး။ပေတော်မှာလည်းအောင်မြင်မှာနော်မိပြာကကျွန်တော်တို့ဒါဝ
minta kan cinta dulu. Ini dia tu dia kalau cakap di masjid ni bawa mama alam sih bukan ada. Tiada nak orang ni naik sih bukan apa. Menaik lah, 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 tu bisa je lah. Itu je sih lah apa. Tiada nak orang ini nak dia di sana apa. Emel tiada lagi sahaja. Nengah sih bukan ni dia nak. Nak apa? Meeting saja. Oh, ini tu sih. พยายามสิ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 พ
ายหมดประเด็นจริงเลยที่เรารู้อยู่เนี่ยนิสัยที่แต่มาแก่จนด้วยแก่แล้วใช่ไหมครับคุณรู้คุณรู้ไหมมีอยู่สุคุณรู้บุษรามาจำมาบุษราที่มาเจอที่บุษรานิสัยมาเรื่องที่ทำให้เราต้องเลือกสุรานิสัยนิสัยเนี่ยเอาตีไปเลยตีเลยเอาไปมาทำทำมาไปเรื่อยๆเราต้องคุณเนี่ยมุ่งเป็นอะไรเฉลี่ยคู่มุ่งจงใจมุ่งจิ้งกุ้งนะเฉลี่ยคู่จงใจมุ่งคู่นะเฉลี่ยคู่จงใจโหยงตัวอะไรที่ยงที่ไรเนี่ยนี่ชาวบ้านเลยเนี่ยยังน่าชื่นชมพิเศษเจเนติอาร์มาลูกคนนี้เฉลี่ยมาเก้าที่เลยเราเป็นอะไรเก้าต้องเป็นอะไรเอาไหมย้อนตากันจบที่ไหนล่ะแต่ไม่แม้แต่ยูริยาอย่างไรจบที่ไหนล่ะย้อนตาจะเอาเนี่ยไอ้ที่พอที่พายที่มีเพียร์ตาของมึงดีอาจจะเป็นเพียร์ชิมย้อนตาแต่ชิมเนี่ยเพียร์ชิจิมชิจิมชิมก็ชิมก็ไม่ก็ไม่ติดน้ำเพียร์ชิมติดน้ำอะชิมเพียร์ติดยูงเลยအခြေအနေကောင်းမှကျွန်တော်တို့နားကိုကတ်လာတဲ့ဘရားမဟုတ်ဘူးကျွန်တော်တို့နားမှာအမြင်ရှိလို့ခြေကြီးကောင်းတာတင့်ကောင်းမှတင့်နားကိုရောက်လာတဲ့ဘရားမဟုတ်ဘူးတင့်နားမှာသူရှိလို့တင့်ကိုကောင်းနေတဲ့ဆရာဖြစ်တယ်အာမင်အာမင်ကျွန်တော်တို့ကောင်းလို့ရှိတယ်အီမာနွေလာဆိုတာမင်းကောင်းရင်မှရှိမှာမင်းကောင်းတယ်မှလက်နေရဆိုတဲ့ဘရားမဟုတ်ဘူးအီမာနွေလာကတင့်ကောင်းကောင်းကောင်းတင့်နားမှာလာရှိတယ်လို့ပြောတာမကောင်းတဲ့မင်းကိုချစ်ပြီးတော့မကောင်းတဲ့မင်းကိုကောင်းတယ်စိတ်တက်ကြနေတဲ့မင်းကိုချစ်ပြီးတော့စိတ်တက်ဖို့ညစ်နေတဲ့ကောင်ဖြစ်တယ်။အရှုံးမဖြစ်နေတဲ့မင်းနာမှာလားရှိတော့အရှုံးမမင်းကိုအောင်မြင်စေတဲ့တရားနာဖြစ်တယ်လို့ပြောပြတော့တယ်အိမ်မှာမင်းကခါရတဲ့ကျွန်တော်ကအခြေအနေတွေကောင်းတယ်ဆိုရင်ပြောရရင်ကျွန်တော်နာမှာသူရှိလို့ဟာလေလုယာကျေပေါင်းကြတယ်ရောပေါင်းဘာလို့စကတ်နော့ဒီစက်ညာကျတော့ကိုယ်တော်ကိုယ်တော်ပြီးမင်္ဂလာရှိတော်မူဖြစ်စေ။အာမင်။ကဲမင်္ဂလာမရှိခြင်းနဲ့ဒီမင်္ဂလာရှိတော်။ဆက်ကြတော့။မင်္ဂလာရှိခြင်းတော်လူ။ဟာလေလုယာ။မင်္ဂလာရှိဖို့ကိုယ်တော်ကိုကိုယ်တော်တော်လူဖြစ်ဖို့။ကိုယ်တော်ကိုကိုယ်တော်ဖို့ဆိုတာတည်တဲ့အရာကိုမှတ်ထားဖို့။တည်ဖို့ဆိုတာမစ္စတာ Hallelujah. Amen. ဒီနေ့ခေါ်ရတဲ့တင်းရအတ္တတာကိုကြောက်ပါဘူး။ခဏလေးဒါဝိရအတ္တတာပါလေ။အရင်တော့ကဝါနဲ့ချင်းတဲ့ကြီးရဲ့ခေါ်ရကိုလူရှင်းသူရှင်းမှသူရဆိုင်တယ်။အရင်တော့ကလူမမြင်သူမမြင်ဘယ်သူမှသူ့ကိုဂီမဆိုင်တဲ့အချိန်မှာသူပြဿနာတွေကြုံရတဲ့အချိန်တွေကသူ့ကိုလူမြင်သူမြင်တိုင်းပြည်တစ်ခုရဲ့အဆုံးဖြတ်ကိုပြောင်းလဲစေနိုင်တဲ့တိုက်ပွဲတစ်ခုကိုအောင်မြင်စေတဲ့ကြီးပို့ဆောင်တာဖြစ်တယ်။ဒီနေ့တင်းမှမထားဘူးဆိုရင်ပြည့်ယုံကြည်ခြင်းနဲ့တက်လာမှာဟုတ်ပါတော့မနေ့ကကြုံတဲ့ပြဿနာတွေအချိန်မှတ်တဲ့ပြဿနာတွေနဲ့မနေ့ကမှကြုံရတယ်။အဲ့ဒီမနေ့ကကြုံတဲ့ပြဿနာတွေအချိန်မှတ်တဲ့ပြဿနာကတိတ်ကိုဖျားကတာရစ်အချိန်မှတ်ရုပ်ကြည့်ခြင်းနဲ့ရင်ဆိုင်ခြင်းအပြင်တာရစ်အချိန်မှတ်အောင်မြင်ခြင်းကိုရရှိစေချင်တယ်ဆိုတဲ့အကြောင်း။ဒီလိုတက်တာမှာ conflict ပြင်ခါရှိ challenge ပြင်ခါရှိ battles ပြင်ခါရှိ။ဒါပေမဲ့အဲ့ဒီတုံးစလုံးကိုဖျားပြတ်တလာလို့ယူစားလဲရတယ်အခုဒီလိုယူစားလဲ။ဘာလို့လဲ။စ
ิดแต่ตะดาลงในชนก็ตะมาดูครับก็มีบุญจริงๆครับแล้วก็ไม่อยากบอกนะครับคือว่าตัวแต่ก็มีบุญจริงๆครับพระอาจารย์ขอเรียกดูที่อย่างว่ามันได้ไปในตรงนี้ครับทําให้เราได้ไปเตตะตะเตตะนาผิดคุณชื่อธรรมะหมอเตตะนาเนี่ยอภิชิผิดคุณไอ้นักครัวเตยมีชื่อนะสาย you can become a problem or you can become a solution is the task จะมา solution ขึ้นล่ะจะมาเตตะนาขึ้นล่ะแต่จะไม่มีชื่อนะถ้าเวก็รอตุงานเตตะนาเตตะนาเราใช้ยกออกเลยนะใช่มั้ยคุณว่าบาเนี่ยชอบล่ะก็ส่วนนี้solution ตะตนาอ่ะผิดเลยนะดิบอกอ่ะผิดดิเนี่ยเราดีๆบวรมาริจาได้มาจုံเนี่ยตะตนาริจาได้มาเตียนหาตะตนาอ่ะผิดเลยบอกล่ะเพิ่นชื่อนาละตีลูกนาละเมียลูกนาละชีลูกนาละครับนาละต้อมมาดิลูกนาละเมียมาดิลูกเอ้ยลูกเรามาสิทธิ์ตัดเสียจ้ะไม่ชื่อดิเนี่ยမျိုးมาနေတဲ့မျိုးကြီးသားတွေစစ်ပညာကိုအကြီးကျယ်တင်ထားတဲ့သူတွေမဖြစ်ရှင်းနိုင်တဲ့ပြဿနာကိုတောင်းမာနေတဲ့ကိုကြောင်သားတွေကတက်ပြီးတော့မှဖြေရှင်းပြီးလိုက်ဒါတော့တရားဟောတဲ့ session တရားရဲ့စကားတော်နိုင်ပင်သွားရင်းနဲ့တောမှာဖြစ်စေမြို့မှာဖြစ်စေတင်းမှာအရှင်မင်္ဂလာရှိတဲ့တောမှာမျိုးမင်္ဂလာမရှိဘူးမျိုးတက်ပြီးတင်တယ်လေတက်အောင်ပါမင်္ဂလာရှိဖို့အဲ့လိုမဟုတ်ဘူးတရားပြောတယ်ငါပြည့်ညက်တဲ့စကားကိုတင်ဆောက်ဆောက်မယ်ဆိုရင်တောမှာနေနေမြို့မှာနေနေမင်္ဂလာရှိပါရောက်တယ်မင်္ဂလာရှိခြင်းကတောမှာမြို့မှာရှိခြင်းနဲ့မဆိုင်ဘူးတရားကိုပုံနေခြင်းနဲ့အာမင်အာမင်ဒီကြောက်ကိုတို့ကိုဒီနေ့ဆရာကကျွန်တော်တို့ကိုကြည့်ကြည့်ပြောနာတော်ကြီးကမင်္ဂလာရှိလိုက်။ဒါသမီးကိုကြည့်တာမင်္ဂလာရှိလိုက်တာလို့တိတိဖြစ်နေတဲ့ဟာသူချက်။ဒီနေ့ကျွန်တော်ရဲ့ပြဿနာကဘာလဲဆိုတော့အဲ့ဒီဖားကေဘလို့ဖြစ်တဲ့ကျွန်တော်တို့စဉ်းစားဘူးကျွန်တော်တို့အရင်ကကောင်းတာလည်းမမှတ်ဘူး။ကျွန်တော်တို့ကောင်းတဲ့နေရာယူနေတာကပြဿနာ။ကျွန်တော်တို့များမှတ်တတ်တာလေအကျွေးဆိုပုံမှန်တဲ့အကျွေးဆိုငငယ်တော့ကဘော်လီကျွေးရဆမ်းမှာဟုတ်တယ်အရင်တော့ကဒီငါဘုံတော့လူစားသားတွေကကြောင်းလို့ကလည်းပြည့်ပြပြောလိုက်တယ်တော့ကောင်းမှာမရှိဘူးသူကပြလူစားသွားတာနဲ့ကိုယ်အကျွေးတည်ယူပြန်မပေးရဘူးဒါရောက်တော့လာကျွန်တော်ကဖျားကောင်းချင်မှတ်ဖို့ရတယ်အာမင်ဖျားကောင်းချင်မှတ်ပါတင်းလို့ဒီချင်းမတက်ဘူးဆိုတာမရှိပါဘူးဖျားကောင်းချင်မှတ်တော့သူတိုင်းကအမြဲတမ်းကြုံနေချင်းရှင်းသွားတော့တယ်တဲ့တနာရည်နေသူတို့ကဟာလေပြောလို့ပေါ့ဒီတဲ့တနာမြေကိုပေါ့ဒါဝိကတဲ့တနာမြေလေ I was blessed to go at all time ကတဲ့ရောကလာရနာသာရပြားကိုကောင်းကြီးပေးပြီအာလုံးရမြေခဏလေးကျွန်တော်ပြောင်းကိုပြန်ပြီးတော့မတည့်ရတော့ချိန်မှန်တနာလေးမတည့်ရတော့ကျွန်တော်ပြောင်းကောင်းကြီးပေးတော့အချင်းချင်းမာရရဲ့ဘုရားယေရှုတဲ့ဒီနေ့ကြုံရတာပြဿနာတွေမှာကျွန်တော်တို့အောင်းရင်ရဲ့ခွင့်ကိုပေးတော်မူသောဘုရားကိုခေါ်လိုပါဗျာကျွန်တော်တို့မင်းသားရှိတဲ့ဘုရားကိုယေရှုတဲ့ဒီနေ့ကျွန်တော်တို့ကြုံရတဲ့ပြဿနာတွေကကျွန်တော်တို့ကိုအောင်းရင်စေဖို့ဘုရားရှင်အခွင့်ပေးရတဲ့ဘုရားကိုယေရှုတဲ့ပါဒီနေ့ကျွန်တော်တို့ကိုပြဿနာဖြစ်ကုန်တဲ့ပြဿနာတွေအဖြစ်အဖြစ်နဲ့ကျွန်တော်တို့ကိုဒီအသက်ရှင်စေလို့ဘုရားကိုယေရှုတဲ့ပါဗျာဒီနေ့ကျွန်တော်တို့ကိုယ်တော်ဘုရားကိုပဲတိမှတ်ပြီးတော့ခေါ်လုံဖို့ကျွန်တော်ရွေးချယ်ပါဗျာဒီနေ့ဘုရားကိုလည်းချီးမွမ်းဖို့ကျွန်တော်ရွေးချယ်ပါအချင်းတွေမကောင်းတဲ့ကိုယ်တော်ကောင်းတဲ့ယေရှုတဲ့ပါဗျာအချင်းတွေမကောင်းတဲ့ကျွန်တော်တို့ကဘုရားအတူရှိလို့ဘုရားကိုယေရှုတဲ့အချင်းတွေမကောင်းတဲ့ကျွန်တော်တို့ကိုကောင်းတဲ့ချင်းနဲ့ဆင်းနေခွဲပိုက်တော့ဘုရားကိုယေရှုတဲ့ဒီနေ့မှာရှင်းနေပုံမှာအားရစေကြုံတွေ့နေရတဲ့ပြဿနာခဲမှာဘုရားကိုချီးမွမ်းတော်သူဖြစ်စေပါကြုံတွေ့နေရတဲ့ပြဿနာကိုကိုယ်ရဲ့အမြင်နဲ့မြင်လက်ကောင်းတော်သူဖြစ်စေပါဘုရားနာမကိုကောင်းပြီးတော့ပြောတဲ့စကားကိုယေရှုရဲ့ချီးမွမ်းပါဘုရားဘုရားတို့ဘုရားရှင်တို့ကတော့တက်တာကတကယ်တည်းသူကြံဒီဘုရားကိုလို့ကိုယ်ရှာစေပါယေရှုနာမကြီးကိုချီးမွမ်းဆက်ကနေဆုတောင်းပါတယ်